မင်္ဂလာပါရှင်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသားကျောင်းသူများကိုအခန်း20ခန်းကြီးတင်ပေးမယ့်ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာတော့အပိုင်း1အနေနဲ့ပထမအဆုံး၅လုံးကိုတင်ပေးသွားမှာဖြစ်ပါတယ်ရှင်ပထမအဆုံး1လုံးအနေနဲ့စွဲတီဆိုတဲ့ခန်းကြီးလေးကိုတင်ပေးမှာမို့လို့ဥပမာပေါ့နော်ကျိုးကိုကိုကစွဲတာမျိုးပြီးရင်အန်စွဲကိုစွဲတာမျိုးတို့ပြီးရင်စွဲအားတို့အဲ့လိုမျိုးစွဲတီနဲ့ဆိုင်တဲ့ခန်းကြီးလေးကိုတင်ပေးမှာမို့လို့ခေါင်းစဉ်ကစွဲသည်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်။ဥမာကျိုးကိုစွဲထုတ်တာလို့ပေါ့နော်။စွဲတာမျိုးပြီးရင်ကဘာစွဲအားလို့ပြီးတဲ့အခါမှာအန်စွဲလို့စွဲထုတ်တယ်လို့အဲ့လိုဟာမျိုးစွဲသည်နဲ့ဆိုင်တဲ့ခန်းကြီးလေးကိုတင်ပေးမှာမလို့ခေါင်းစဉ်ကစွဲသည်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်။သူ့ရဲ့စွဲနည်းလေးကဘယ်လိုမျိုးလဲဆိုရင်တစ်ချက်၊နှစ်ချက်၊သုံးချက်၊လေးချက်ဆိုပြီးစွဲပါတယ်။ကျောင်းသားများကဒီဗီဒီယိုဖိုင်လေးကိုကြည့်တဲ့အချိန်မှာဆန်းဆန်းနဲ့တူတူလိုက်ပြီးတော့ခန်းကြီးလေးတွေကိုဆွဲပါမယ်နော်ဆွဲပြီးသွားပြီဆိုလို့ရှိရင်မှတ်နည်းလေးတွေကိုပါမစက်ကနေတခါတည်းလိုက်ပြီးစိုးသွားပါမယ်ခါတည်းရသွားအောင်လို့ပါဒီဗီဒီယိုဖိုင်လေးတွေနဲ့တင်နေဆိုတာတင်နေဆိုပြီးပေါ့နော်မရဘူးလို့မထင်ပါနဲ့တကယ်လိုက်တကယ်လိုက်လို့ရင်တကယ်ရပါတယ်ဆီယာမရှေ့မှာထိုင်ပြီးတော့မတင်မေးတာဆီယာမကိုမမြင်ရတာတခုပဲပေါ့နော်အပြင်ဘက်မှာတင်းနေသလိုပါပဲနော်အမောကြည့်ကြည့်ရအောင်နော်နောက်တစ်ခါဆွဲပြပါအောင်မယ်တစ်ချက်နှစ်ချက်သုံးချက်နော်လေးချက်ပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်သူ့ကိုမြင်တာနဲ့ဆွဲသည်ဆိုတဲ့ခန်းကြီးလေးမဲ့မှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါလေးကဘာနဲ့တူလဲဆိုလို့ရှိရင်လေးကိုင်းပုံလေးနဲ့တူပါတယ်ဒါလေးက၄ကိုင်းပုံလေးနဲ့တူတယ်ဒါလေးက၄ကိုင်းပုံလေးနဲ့တူတယ်၄ကိုင်းလေးကိုတစ်ယောက်တည်းစွဲတယ်လို့မှတ်ပါမယ်၄ကိုင်းကိုတစ်ယောက်တည်းစွဲတယ်လို့မှတ်ပါမယ်ဒါလေးက၄ကိုင်းလေးနဲ့တူပါတယ်၄ကိုင်းလေးကိုတစ်ယောက်တည်းစွဲတယ်လို့မှတ်ပါမယ်၄ကိုင်းကိုတစ်ယောက်တည်းစွဲတယ်လို့မှတ်ပါမယ်ဒီခန်းကြီးစွဲနည်းကတော့ဒီပုံစံအတိုင်းစွဲသွားမှာပေါ့နော်ဒါပေမဲ့မှတ်နည်းနဲ့စွဲနည်းနဲ့မတူပါဘူးနော်မှတ်နည်းကဆန်းဆန်းကြိတ်တယ်လို့စွဲမှာပါဒါလေးက၄ကိုင်းပုံလေးနဲ့ဒူတာမို့လို့၄ကိုင်းလေးကိုတယောက်တည်းစွဲတယ်လို့မှတ်ပါမယ်၄ကိုင်းလေးကိုတယောက်တည်းစွဲတယ်လို့မှတ်ပါမယ်ဒါက၄ကိုင်းပုံလေးနဲ့ဒူတာမို့လို့၄ကိုင်းလေးကိုတယောက်တည်းစွဲတယ်လို့မှတ်ပါမယ်ဒီခန်းကြီးလေးကိုမြင်စွဲသည့်ခန်းကြီးလို့မှတ်ထားပါမယ်နော်သူ့ကိုဘလို့အတန်ထွက်လဲဆိုလို့ရှိရင်ねဟီကုလို့လဲထွက်တယ်ဟီကုဆိုတာကဟီခီမတ်ကခန်းကြီးပါဟီခီမတ်နဲ့အတူပဲနော်ဒါက dictionary fountain ရေးထားတာဟီကုလို့လည်းထွက်တယ်ပြီးလို့ရှိရင်ねတော့ပြီးရင်နောက်တစ်ခုဘလို့ထွက်သေးလဲဆိုလို့ရှိရင်ねအင်းလို့လည်းထွက်ပါတယ်ဥမာပေါ့နော်အင်တိုက်အားတိုက်ဆွဲတယ်လို့မှတ်ပါမယ်လေးကိုင်းလေးကိုတယောက်တည်းဆွဲတဲ့အခါမှာအင်တိုက်အားတိုက်ဆွဲရတယ်လို့မှတ်ပါမယ်တယောက်တည်းနဲ့လေးကိုင်းကတန်တဲ့အတွက်ကြောင့်မလို့တယောက်တည်းဆွဲတဲ့အခါမှာအင်တိုက်အားတိုက်ဆွဲရတယ်လို့မှတ်မယ်အားတွေအင်းနေထည့်ပြီးတော့ပေါ့နော်အားတွေအင်းနေထည့်ပြီးဆွဲရတယ်လို့မှတ်ပါမယ်လေးကိုင်းကိုတယောက်တည်းဆွဲတဲ့အခါမှာအားအင်းနေအပြည့်နဲ့ဆွဲရတယ်လို့မှတ်ပါမယ်သူများနဲ့ပေါင်းရင်အင်းလို့ထွက်ပါတယ်သူများနဲ့ပေါင်းရင်အင်းလို့ထွက်တယ်လို့မှတ်ပါမယ်အဲ့တော့ကြည့်ကြည့်အောင်နော်ဒီမှာဆိုရင်တွဲလုံးလေးတွေကဘာတွေရှိလဲကြည့်ကြည့်အောင်စွဲသည့်ခန်းကြီးနောက်မှာခုလေးသာထွက်မယ်ဆိုရင်ဟီကုဆိုတာစွဲသည့်ဆိုတဲ့အထိပယ်ပါဒီမှာဆိုလို့ရှိရင်စွဲသည့်ရဲ့ခန်းကြီးနောက်မှာခီလေးထွက်မယ်ပြီးတော့ဒါကထွက်လာတယ်ပေါ့နော်ထွက်သည့်ခန်းကြီးနောက်မှာရှီလေးထွက်တယ်အဲ့ဒါပေါင်းလိုက်တာစွဲထွက်စွဲတဲ့အတွက်ကြောင့်ထွက်လာတဲ့ဟာကဘာလဲဆိုရင်အဲဒီမှာရှိရဲ့ withdraw money ပေါ့နော်ဟီကီတာရှိဆိုတာတကယ်တော့အန်ဆွဲဖြစ်သွားပါတယ်ဟီကီတာရှိကိုဘယ်နေရာမှာသုံးလဲဆိုလို့ရှိရင်အန်ဆွဲဆိုတဲ့အနေမှာသုံးပါတယ်ဆွဲထုတ်လိုက်လို့ထွက်လာတဲ့ဟာပေါ့နော်အန်ဆွဲအနေနဲ့သုံးတယ်ပြီးတော့နောက်တစ်ခုကဘာအနေနဲ့သုံးလဲဆိုလို့ရှိရင်ပတ်ဆက်တွေပါတယ်ထွက်လာတဲ့ပုံစံမျိုးနဲ့များသောအားဖြင့်ဘယ်နေရာမှာသုံးလဲဆိုရင်ဟီကီတာရှိဆိုတာအန်ဆွဲအနေနဲ့သုံးပါတယ်အန်ဆွဲပေါ့နော်ဆွဲတဲ့အတွက်ကြောင့်ထွက်လာတဲ့အန်ဆွဲနေသုံးတယ်ဟီကီတာရှိဆိုရင်ကြည့်တော့အန်ဆွဲအနေနဲ့သုံးတယ်ဒါကကြပါလဲဆိုရင်ဆွဲတာဒါကခွန်အားပေါ့နော်အဲ့တော့ခွန်နဲ့အားနဲ့ဆွဲထားတဲ့အဲဒါကဆွဲတာမခွန်အားနဲ့ခွန်အားပေါ့နော်ခွန်အားအပြည့်နဲ့ဆွဲထားတဲ့အားကဘာဖြစ်သွားလဲဆိုရင်ကမ္ဘာဆွဲအားဖြစ်သွားပါတယ်ဆွဲတာတော့မှပဲခွန်အားအပြည့်ပါတဲ့ဆွဲအားကဘာလဲဆိုရင်ကမ္ဘာဆွဲအားဖြစ်သွားပါတယ်ဆွဲတာတော့မှပဲခွန်အားအပြည့်ပါတယ်ဆွဲအားကဘာလဲဆိုရင်ကမ္ဘာဆွဲအားဖြစ်သွားတယ် gravity ဖြစ်သွားတယ်ပေါ့နော်ဒါကအင်းလို့ထွက်တယ်ဒီခွန်အားခန်းကြီးကလျော့ကုလို့ထွက်တယ်အဲ့တော့အင်းလျော့ကုဆိုတာကမ္ဘာဆွဲအားကိုပြောတာပါအင်းလျော့ကုဆိုရင်ကမ္ဘာဆွဲအားဆွဲတာမှာခွန်နဲ့အားနဲ့ဆွဲတာကခွန်နဲ့အားနဲ့ပေါ့နော်ဆွဲတဲ့အားကဘာလဲဆိုရင်ကမ္ဘာဆွဲအားလို့မှတ်မယ်အင်းလျော့ကုလို့ထွက်ပါတယ်ဒီနောက်မှာခုထွက်မယ်ဆိုရင် hikimastic hikimas ပေါ့နော် hiku ဆိုတဲ့ဆွဲသည်ဆိုတဲ့အထိပဲ
ဟိခိဒါကဒါရှိဆိုတာအန်ဆွဲကိုပြောတာပါနောက်တစ်ခုကြပါလဲဆိုလို့ရှိရင်တဲ့ဒီဆွဲတာနဲ့ခွန်အားနဲ့ပေါ့နော်ဆွဲတာမှာမှခွန်နဲ့အားနဲ့ဆွဲတာကဘာဆွဲအားဖြစ်သွားပါတယ်နော်နောက်ခန်းကြီးလေးတစ်လုံးကိုတင်ပေးပါမယ်နောက်ခန်းကြီးတစ်လုံးကကြတော့ဗာလဲဆိုရင်ဖွင့်နေဆိုတဲ့ခန်းကြီးပါဖွင့်နေဆိုတဲ့ခန်းကြီးလေးကိုတင်ပေးမှမလို့ခေါင်းစဉ်ကဖွင့်သည်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်နံပါတ်1အနေနဲ့ဖွင့်သည်ဆိုတော့ခန်းကြီးလေးကိုတင်ပေးမှမလို့ခေါင်းစဉ်ကဖွင့်သည်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့ဆွဲနီးလေးကဘယ်လိုမျိုးလဲဆိုလို့ရှိရင်နဲ့ဖွင့်သည်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်နော်သူ့ရဲ့ဆွဲနီးကဘယ်လိုမျိုးလဲဆိုလို့ရှိရင်ကြည့်ကြည့်အောင်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါ6 9 10 9 10 11 12ချက်ရှိပါတယ်ပြန်ပြီးဆွဲပြပါမယ်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခွန်10 9 10 11ချက်12ချက်ရှိပါတယ်သူ့ကိုမြင်တာနဲ့ဖွင့်ဒီခန်းကြီးမှာမှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ပြန်ပြီးဆွဲပြပါဦးမယ်တစ်ချက်နှစ်ချက်သုံး4 5 6 ခွန်109 10 11ချက်12ချက်ရှိပါတယ်သူ့ကိုမြင်တာနဲ့ဖွင့်သည်ဆိုတဲ့ခန်းကြီးလေးမှာမှတ်မိအောင်ဘယ်လိုမှတ်မလဲဆိုလို့ရှိရင်ဒါလေးသာမပါဘူးဆိုရင်ဒါကဂိတ်တကားခန်းကြီးပါဂိတ်တကားပေါ့နော်ဂိတ်တကားခန်းကြီး N5 level မှာပါတယ်ဂိတ်တကားခန်းကြီးပါဂိတ်တကားလေးနဲ့တူတာမို့လို့ဂိတ်တကားလို့မှတ်ထားလိုက်ရတယ်နော်ဒါက N5 level မှာပါတယ်ဂိတ်တကားခန်းကြီးဒါကဂိတ်တကားခန်းကြီးလေးဒါလေးကကြတော့ခဏခဏတင်ပေးပါတယ်သူတေသနာပြုလုပ်တယ်လို့ပါလို့ပေါ့နော်အဲ့ဒါဒီမှာလည်းခဏခဏပါပါတယ်ဒါလေးကိုကြတော့ဖွင့်တဲ့အစဲပိုင်းလို့မှတ်ထားပါမယ်ဖွင့်တဲ့အစဲပိုင်းပေါ့နော်ဖွင့်တဲ့အစဲပိုင်းကဒါလေးကတကားမှရှိတဲ့ဒီဂလန်လေးနှစ်ခုကိုလက်နှစ်ဖက်နဲ့ကင်ပြီးဖွင့်တယ်လို့မှတ်ပါမယ်နော်တကားမှတကားတွေရွာတွေဘက်မှာဆိုရင်ရှိတယ်ပေါ့နော်တကားတွေကိုဂလန်အနေနဲ့ထည့်ထားတယ်ပေါ့နော်ဂလန်အနေနဲ့ပိတ်တာဂလန်ပေါ့နော်ဂလန်နှစ်ခုနဲ့ပိတ်ထားတဲ့ဟာကိုလက်နှစ်ဖက်နဲ့ကင်ပြီးဖွင့်တယ်လို့မှတ်ပါမယ်အဲ့တော့ဂိတ်တကားကိုဖွင့်တယ်လို့မှတ်ပါမယ်နော်ဂိတ်တကားပိတ်ထားတဲ့ဟာကိုဂိတ်တကားပိတ်ထားတယ်ဂိတ်တကားမှာပိတ်ထားတဲ့ဟာကိုဂလန်နှစ်ချောင်းကိုလက်နဲ့ကင်ပြီးဖွင့်တယ်လို့မှတ်ပါမယ်ဂိတ်တကားမှာဂလန်နှစ်ချောင်းနဲ့ပိတ်ထားတာကိုလက်နှစ်ဖက်နဲ့ကင်ပြီးဖွင့်တယ်လို့မှတ်ပါမယ်နော်ဒါလေးကဖွင့်သည်ဆိုတဲ့အခန်းကြီးလေးပါဂိတ်တကားမှာဂလန်လေးနှစ်ချောင်းနဲ့ပိတ်ထားတာကိုလက်နဲ့ကင်ပြီးလက်နှစ်ဖက်နဲ့ကင်ပြီးဖွင့်တယ်လို့မှတ်ပါမယ်ဒီဥစ္စာလေးပေါင်းတဲ့ဟာကိုတွေ့လို့ရှင်ဒီလိုနှစ်ခုပေါင်းထားတဲ့ဒီအစဲပိုင်းဒီလိုခန်းကြီးလေးကိုတွေ့ရင်ဖွင့်ဒီခန်းကြီးလို့မှတ်ပါမယ်ဂိတ်တကားကိုဂလန်နှစ်ချောင်းနဲ့ပိတ်ထားတာကိုလက်နှစ်ဖက်နဲ့ကင်ပြီးဖွင့်လိုက်တယ်လို့မှတ်ပါမယ်နော်ဖွင့်ဒီခန်းကြီးပါဖွင့်ဒီခန်းကြီးကဘလို့အတန်ထွက်လဲဆိုလို့ရှင်ဘလို့အတန်ထွက်လဲဆိုလို့ရှင်အာခဲရုလို့လည်းထွက်ပါတယ်အာခဲရုပေါ့နော်ဖွင့်ဒီခန်းကြီးကအာခဲရုလို့လည်းထွက်တယ်အာခဲရုအာခဲရုဆိုတာလည်းဖွင့်သည်ဆိုတဲ့အဓိပ္ပာယ်ပါပဲနောက်တစ်ခုကြတော့ဟီရာခုလို့လည်းထွက်ပါတယ်ဟီရာခုဆိုတာဟီရာခီမတ်ရဲ့အဓိပ္ပာယ်ဟီရာခီမတ်နဲ့အတူတူပဲပေါ့နော်ဟီရာခုဆိုတာကြတော့ဒီသင်တန်းတွေဘာတွေဖွင့်လက်တာတို့စိုင်းတွေဘာတွေဖွင့်တာတို့ဖွင့်ပွဲတွေဘာတွေပေါ့နော်ဖွင့်လက်တယ်ဆိုတဲ့အဓိပ္ပာယ်ပါဒါကကြတော့တကားတွေဘာတွေကင်ပြီးဖွင့်လိုက်တာတကားကိုဖွင့်တာမျိုးဘာတွေမှသုံးတာအာခဲရုဒါကဟီရာခုဆိုတာကြတော့စိုင်းဖွင့်ပွဲတို့ဒီအခမ်းအနားဖွင့်ပွဲတို့အဲ့လိုဟာမျိုးမှသုံးပါတယ်သူများနဲ့ပေါင်းလို့ရှိရင်ကိုင်လို့ထွက်ပါတယ်ခိုင်ပေါ့နော်အဲ့ဒါကြောင့်မလို့ကိုင်ပြီးဖွင့်တယ်လို့မှတ်ပါမယ်တကားကိုလက်နဲ့ကိုင်ပြီးဖွင့်လဲလို့ရတယ်မှတ်ထားလိုက်ရတယ်နော်သူများနဲ့ပေါင်းရင်ကိုင်လို့ထွက်ပါတယ်ခိုင်ပေါ့နော်ခိုင်လို့ထွက်တယ်ဟောကြည့်ကြည့်အောင်ဘာနဲ့တွဲလဲကြည့်ကြည့်အောင်နော်ဒီခန်းကြီးနောက်မှာခဲရုသာထွက်မယ်ဆိုရင်အာခဲရုဆိုတာဖွင့်ပြီးဆိုတဲ့အဓိပ္ပာယ်ပါအဲ့ဒီခန်းကြီးနောက်မှာခုလေးသာထွက်မယ်ဆိုရင်ဟီရာခုဆိုတာကဒီဆိုင်နေပါတယ်ဖွင့်တယ်ဆိုတဲ့အဓိပ္ပာယ်ပါဆိုင်ဖွင့်နေဆိုတာဘယ်လိုမျိုးလဲဆိုရင်တော့ဆိုင်ဖွင့်ပွဲတို့ဘာလို့အဲ့ဒီရဲ့ဖွင့်လှစ်တယ်ဆိုတဲ့အထိပဲဒါကကြတော့တကားတွေဘာတွေဖွင့်နေဆိုတဲ့ဟာပေါ့နော်ဒါကဖွင့်တာနဲ့နောက်ကဆိုင်နေပေါ့နော်ဆိုင်ဖွင့်နေဆိုတဲ့အထိပဲဖြစ်သွားပါတယ်ဒါကခိုင်ဒါကတန်ခိုင်တန်ဆိုတာကဆိုင်ဖွင့်နေဆိုတဲ့အထိပဲပါဒါကဖွင့်တာဒါကဘာလဲဆိုရင်ဒါကစတင်နေဆိုတဲ့ခန်းကြီးပါစပြီးဖွင့်တာကိုကြတော့ခိုင်ရှိစုလို့ထွက်ပါတယ်ခိုင်ရှိစုဆိုတာစဖွင့်နေဆိုတဲ့အထိပဲပါခိုင်ရှိစုလို့ထွက်ပါတယ်နော်နောက်ဖွင့်ဒီခန်းကြီးပြီးတော့နောက်ခန်းကြီးလေးတစ်လုံးကိုတင်ပေးရမှာနောက်ခန်းကြီးလေးတစ်လုံးကကြတော့ပိတ်သည်ဆိုတဲ့ခန်းကြီးလေးကိုတင်ပေးမှမလို့ခေါင်းစဉ်ကပိတ်သည်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်တကားတွေဘာတွေပိတ်တဲ့နေရာမှာသုံးနေဟာပေါ့နော်ခုနကဖွင့်ဒီကြတော့တကားတွေဘာတွေဖွင့်တာမျိုးဆိုင်ဖွင့်ပွဲတို့ဘာလို့အဲ့လိုမှသုံးပါတယ်
အခုခန်းကြီးလေးကကြတော့ဘာလို့တင်ပေးမှလဲဆိုရင်အခုခန်းကြီးလေးကကြတော့ပိတ်တီနဲ့ဆိုင်တဲ့ခန်းကြီးလေးကိုတင်ပေးမှမို့လို့ခေါင်းစဉ်ကပိတ်တီဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့ဆွဲနီးလေးကိုတင်ပေးပါမယ်နော်တစ်ချက်နှစ်ချက်သုံးလေး၅6ခွန်10 9 10 11ချက်ရှိပါတယ်ပြန်ပြီးဆွဲပြပါမယ်နော်တစ်ချက်နှစ်ချက်3 4 5 6 9 10 9 10 11ချက်ရှိပါတယ်ပြန်ပြီးဆွဲပြပါမယ်နော်တစ်ချက်နှစ်ချက်3 4 5 6 9 10 9 10 11ချက်ရှိပါတယ်သူ့ကိုမြင်တာနဲ့ပိတ်သည်ဆိုတဲ့ခန်းကြီးလေးမှမှတ်မိအောင်ဘလို့မှတ်မလဲဆိုရင်သူ့ကိုမြင်တာနဲ့ပိတ်တီဆိုတဲ့ခန်းကြီးလေးမှမှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကဂိတ်တကားခန်းကြီးပါဒါကဂိတ်တကားခန်းကြီးပါဒါလေးကခတခဏရဲ့အိုလေးနဲ့တူပါတယ်အဲ့တော့ဒါကဂိတ်တကားခန်းကြီးဆိုပေမဲ့တကားလို့မှတ်လိုက်မယ်တကားတွေပေါ့နော်တကားတွေကိုပိတ်ထားလိုက်တယ်ပေါ့ဒါကဂိတ်တကားခန်းကြီးလို့မှတ်ထားမယ်နော်ဒါက N5 level မှာပါတယ်ဂိတ်တကားခန်းကြီးပါဒီຢာလေးမှာဒါလေးကကြတော့ခတာခနာရဲ့အိုလေးနဲ့တူပါတယ်ခတာခနာရဲ့အိုနဲ့တူတာမို့လို့အိုလို့မှတ်လိုက်ပါမယ်အိုလို့မှတ်လိုက်ပါမယ်အဲ့တော့ဂိတ်တကားတွေကိုခုဆိုရင်ဂိတ်တကားမဆောင်တော့ဘူးအိုသွားလို့အဲဘာမို့လို့ရှင်ဒါကဗာလဲဆိုရင်တကားတွေကိုဒါကဒီဂိတ်တကားကိုကြတော့ကိုကဘလို့မှတ်မလဲဆိုရင်ဒီမှာတော့ဂိတ်တကားလို့မှတ်မှာပဲ ਨੇ ဆိုင်တကားလို့မှတ်ထားပါအဲ့တော့မှတ်နည်းလေးအနေနဲ့ပေါ့နော်ဆိုင်တကားလေးကိုပိတ်လိုက်ပြီပေါ့နော်ဘာဖြစ်လို့လဲဆိုရင်သူကအိုသွားလို့လို့မှတ်ပါမယ်ဆိုင်တကားလေးကိုပိတ်လိုက်ပြီဘာဖြစ်လို့လဲဆိုရင်ခတာခနာရဲ့အိုနဲ့တူတာမို့လို့အိုသွားလို့လို့မှတ်ပါမယ်ဆိုင်ရှင်ကအသက်ကြီးသွားပြီအိုသွားပြီမို့လို့ဆိုင်တကားကိုပိတ်လိုက်တယ်လို့မှတ်ပါမယ်ဆိုင်တကားလေးကိုပိတ်လိုက်ပါတယ်ဘာဖြစ်လို့လဲဆိုရင်အိုသွားလို့ပိတ်လိုက်တယ်လို့မှတ်ပါမယ်ဆိုင်တကားလေးကိုပိတ်လိုက်ပြီပေါ့နော်ဘာဖြစ်လို့လဲဆိုရင်အိုသွားလို့လို့မှတ်ပါမယ်ဆိုင်တကားကိုပိတ်လိုက်တဲ့အိုသွားလို့ပေါ့နော်ဒီခန်းကြီးလေးကိုတွေ့တိုင်းဆိုင်တကားကိုပိတ်လိုက်တဲ့အိုသွားလို့ပေါ့နော်အိုသွားလို့ပိတ်လိုက်တယ်လို့မှတ်ပါမယ်ဒီခန်းကြီးကိုတွေ့တိုင်းပိတ်ဒီခန်းကြီးလို့မှတ်ပါမယ်နော်ပိတ်တာမှမဘယ်နေရာမှာသုံးလာလဲဆိုရင်တကားပိတ်တယ်လို့ဘာလို့မှသုံးပါရဲနော်တကားပိတ်တာလို့ပြီးလို့ရှိရင်အဲပေါ့နော်ဒီကွန်ပျူတာဆော့ဖ်ဝဲတွေဘာတွေမှာပိတ်မှာလားဆိုတဲ့ဟာမျိုးမှာ close ဆိုတဲ့ button လေးပေါ့နော်အဲ့မှာလည်းသုံးပါရဲပိတ်တာပေါ့နော်တကားတွေဘာတွေပိတ်တာမှာလည်းသုံးပါရဲအဲ့သူ့ကိုဘလို့အတန်းထွက်လဲဆိုလို့ရှိရင်ဒီလိုပုံစံလေးနော်သူ့ရဲ့ဆွဲနီးလေးကသူ့ကိုဘလို့ဒီအတန်းထွက်တွေကဘာတွေရှိလဲဆိုရင်ねသူကရှီမဲရူလို့လဲထွက်ပါတယ်တဲ့သူ့ကိုရှီမဲရူလို့လဲထွက်တယ်နောက်တစ်ခုဘလို့ထွက်လဲဆိုလို့ရှိရင်ねသူကတိုဂျီရူလို့လဲထွက်ပါတယ်ရှီမဲရူလို့လဲထွက်တယ်တိုဂျီရူလို့လဲထွက်ပါတယ်တဲ့ဒီပိတ်တီဆိုတဲ့ခန်းကြီးလေးကိုရှီမဲရူလို့လဲထွက်တယ်တိုဂျီရူလို့လဲထွက်ပါတယ်တဲ့ပိတ်ဒီခန်းကြီးကိုရှီမဲရူလို့လဲထွက်တယ်ပြီးလို့ရှိရင်တိုဂျီရူလို့လဲထွက်ပါတယ်ပိတ်ဒီခန်းကြီးကိုရှီမဲရူလို့လဲထွက်တယ်တိုဂျီရူလို့လဲထွက်ပါတယ်သူများနဲ့ပေါင်းလို့ရှိရင်ဘာလို့ထွက်လဲဆိုတော့ဟဲဤလို့ထွက်ပါတယ်သူများနဲ့ပေါင်းရင်ဟဲဤလို့ထွက်ပါတယ်ဟဲဤသူများနဲ့ပေါင်းရင်ဟဲဤလို့ထွက်တယ်ဟဲဤလို့ထွက်တယ်ပေါ့နော်ရှီမဲရူလို့လဲထွက်တယ်တိုဂျီရူလို့လဲထွက်တယ်ပေါ့နော်ရှီမဲရူလို့လဲထွက်တယ်ရှိသမျှလူတွေအကုန်လုံးကိုမဲပြီးတော့ပိတ်လိုက်တယ်လို့မှတ်ပါမယ်တီဗီတွေပါရေပေါ့နော်တီဗီကိုမှကိုကစိတ်တူလဲပြလဲပြီးရောစိတ်တူနေတဲ့အချိန်မှာရှိသမျှလူကိုမဲပြီးတော့ရှိသမျှလူကိုမဲပြီးပိတ်လိုက်တယ်လို့မှတ်ပါမယ်ပိတ်တယ်ဆိုတာတီဗီဘာဖြစ်လို့ပိတ်လိုက်လဲဆိုရင်ရှိတဲ့လူတွေကိုမဲပြီးပိတ်လိုက်တယ်လို့မှတ်မယ်ပိတ်ဒီခန်းကြီးကရှီမဲရူလို့လဲထွက်တယ်တိုဂျီရူလို့လဲထွက်တယ်ဘလို့အခါမျိုးမှလဲဆိုရင်စိတ်တူနေတဲ့အချိန်မှာပေါ့နော်စိတ်တူနေတဲ့အချိန်မှာရှိတဲ့လူတွေကိုမဲပြီးတီဗီပိတ်လိုက်တယ်လို့မှတ်မယ်နော်ပိတ်ဒီခန်းကြီးကရှီမဲရူလို့လဲထွက်တယ်တိုဂျီရူလို့လဲထွက်တယ်ဟဲလို့လဲထွက်ပါတယ်အဲ့တော့ကြည့်ကြည့်အောင်နော်တွဲလုံးလေးတွေကြည့်ကြည့်ပါအောင်တွဲလုံးလေးတွေကသူ့နောက်မှာမဲရူသာထွက်မယ်ဆိုရင်ရှီမဲရူဆိုတာကပိတ်ဒီဆိုတဲ့အထိပဲပါသူ့နောက်မှာဂျီရူဆိုတာထွက်မယ်ဆိုရင်တိုဂျီရူဆိုတာလည်းပိတ်ဒီဆိုတဲ့အထိပဲပါဒါကပိတ်တယ်ဆိုတဲ့ခန်းကြီးဟဲလို့ထွက်တယ်ဒါကပါလဲဆိုရင်အစာဦးခန်းကြီးပေါ့နော်ခန်းလို့ထွက်တယ်အဲ့ဒီဥစ္စာပေါင်းတော့ hey can suru ဆိုတာကစိုင်းပိတ်တာပေါ့နော်စိုင်းပိတ်တာမှာတကယ်အစာဦးကြီးကြီးမားမားပေါ့နော်ပိတ်တဲ့အခါမျိုးမှာသုံးပါတယ်စိုင်းပိတ်တာပေါ့နော် hey can suru ဆိုရင်လည်းပိတ်တာပါပဲနော်ငါတို့ခုကြပါလဲဆိုရင်ဒါကပိတ်တာဒါကပေါ့နော်တွေးစုံနေဟာပေါ့နော်တွေးစုံနေဟာတို့ပါတို့ဒါကပါလဲဆိုရင်ပွဲပေါ့နော်တွေးစုံတာ
ရွေးဆုံတဲ့ပွဲကိုမှပိတ်တယ်ဆိုတော့ closing ceremony ကိုပြောတာပါပိတ်တဲ့ပွဲပေါ့နော်ပိတ်ပွဲဖြစ်သွားပါတယ်ဒါက Heikai Shiki လို့ထပ်ပါတယ် Heikai Shiki ဆိုတာကပိတ်ပွဲအခမ်းအနားကိုပြောတာပါ Heikai ပိတ်ပွဲအခမ်းအနားကိုကြတော့ Heikai Shiki လို့ထပ်ပါတယ်နော်နောက်ခန်းကြီးတစ်လုံးတင်ပေးပါမယ်နောက်ခန်းကြီးတစ်လုံးကကြာတော့အဲ့ဒီခန်းကြီးလေးနဲ့ပေါင်းလို့ရှိရင်အတိတ်တို့ဘာလို့ပေါ့နော်အတိတ်တို့ဘာလို့ဖြစ်တာအမှုလို့အဲ့ဒီခန်းကြီးလေးရဲ့အတိတ်ပဲကတော့ထွက်ခွာတယ်ပေါ့နော်ထွက်ခွာတယ်ပြီးဆုံးတယ်ဆိုတဲ့အတိတ်ပဲပါအဲ့ဒီခန်းကြီးလေးနဲ့ပေါင်းရင်အတိတ်ကအကြောင်းအရာလေးတွေဖြစ်သွားတာမို့လို့အတိတ်ဆိုပြီးခေါင်းနဲ့တက်ပေးလိုက်ပါတယ်ဒီခန်းကြီးလေးနဲ့ပေါင်းလို့ရှိရင်အခုတင်မဲ့ခန်းကြီးနဲ့ပေါင်းရင်အတိတ်ကအကြောင်းအရာတွေဖြစ်သွားတတ်တာမို့လို့အတိတ်ဆိုပြီးခေါင်းနဲ့တက်ပေးလိုက်ပါတယ်သူရဲ့ဆွဲနီးကဘယ်လိုမျိုးလဲဆိုလို့ရှိရင်တစ်ချက်နှစ်ချက်သုံးချက်၄၅ဆိုပြီးဆွဲပါတယ်၅ချက်ရှိပါတယ်တစ်ချက်နှစ်ချက်သုံးချက်၄ချက်၅ချက်ဆိုပြီးဆွဲပါတယ်တစ်ချက်နှစ်ချက်သုံးချက်၄ချက်၅ချက်ဆိုပြီးဆွဲပါတယ်တစ်ချက်နှစ်ချက်သုံးချက်၄ချက်၅ချက်ဆိုပြီးဆွဲပါတယ်တင်း၃၄၅ဆိုပြီးဆွဲပါတယ်နော်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘလို့မှတ်မလဲဆိုရင်အတိတ်ဆိုတဲ့ခန်းကြီးလေးမှာမှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါဒီအပိုင်းလေးမပါဘူးဆိုရင်ဒါကမြေကြီးခန်းကြီးပါ N5 level မှာပါတဲ့မြေကြီးခန်းကြီးပါเนาะဒါလေးက N5 level မှာပါတဲ့မြေကြီးခန်းကြီးပါအပေါင်းလက္ခဏာလေးကိုမြေကြီးပေါ်မှာရေးလိုက်တယ်လို့မှတ်လိုက်ရတယ်เนาะဒါကမြေကြီးခန်းကြီးပါဒါကခတာခဏရဲ့မှုဆိုတဲ့ခန်းကြီးပါခတာခဏရဲ့မှုကိုတွေးလို့ရှိရင်ခတာခဏရဲ့မှုကိုတွေးရင်အင်္ဂလိပ်လို MOV မှုရွေ့သွားတယ်ရွေ့သွားတယ်မှုသွားတယ်လို့မှတ်မယ်နော်မြေကြီးရောက်ကိုမှုလိုက်တော့ဗောနော်မြေကြီးရောက်ကိုရွေ့လိုက်တော့ဘာတွေလဲဆိုရင်အတိတ်ကအကြောင်းအရာတွေလို့မှတ်ပါမယ်အတိတ်မှာဖြစ်ခဲ့တဲ့အကြောင်းအရာတွေဆိုလို့ရှိရင်မြေကြီးရောက်ကိုမှုလိုက်တော့ဗောနော်မြေကြီးရောက်ကိုလွတ်ပြလိုက်တော့မေ့ပလိုက်တော့ဆိုတဲ့အတိတ်ပဲဗောနော်အတိတ်မှာရှိတဲ့အကြောင်းအရာတွေဆိုလို့ရှိရင်မြေကြီးရောက်ကိုမှုလိုက်တော့လို့မှတ်ထားပါမယ်မြေကြီးရောက်ကိုမှုလိုက်တော့ဘာတွေလဲဆိုရင်အတိတ်မှာဖြစ်ခဲ့တဲ့အကြောင်းအရာတွေဆိုရင်မြေကြီးရောက်ကိုမူလိုက်တော့လို့မပါမယ်မြေကြီးပုံစံလေးနဲ့ခတာခဏရဲ့မူလေးနဲ့တူတာကိုတွေ့ရင်အတိတ်လို့မပါမယ်မြေကြီးရောက်ကိုမူလိုက်တော့ဗောနော်မူပြလိုက်တော့ဘာတွေကိုလဲဆိုရင်အတိတ်ကအကြောင်းအရာတွေကိုလို့မှတ်ထားပါမယ်သူကဘာလို့အတန်ထွက်လဲဆိုလို့ရှင်မြေကြီးရောက်ကိုမူလိုက်တော့ဗောနော်အတိတ်ကအကြောင်းအရာတွေကိုဘာလို့အတန်ထွက်လဲဆိုရင်သူကတဲ့သူကစရုလို့လဲထွက်ပါတယ်စရုစာရီမန့်ဗောနော်စရုလို့လဲထွက်တယ်သူရဲ့ဒီစရုဆိုတဲ့ဟာလေးကအမင်းနေပါတယ်။ဘာရင်းနေမေးဘာရီသူ့ရဲ့ဒီသူများနဲ့တွေ့တုံလို့ရှင်သူကဘလို့ထွက်လဲဆိုတော့ခေော်လို့ထွက်ပါတယ်။အတိတ်ဆိုတဲ့ခန်းကြီးကသူများနဲ့ပေါင်းရင်ခေော်လို့လဲထွက်တယ်။ခိုလို့လဲထွက်ပါတယ်။ခိုပေါ့နော်။အတိတ်ဆိုတဲ့ခန်းကြီးကသူများနဲ့ပေါင်းရင်ခေော်လို့လဲထွက်တယ်။ခိုလို့လဲထွက်ပါတယ်။အဲ့ဒီတွဲလုံးလေးတွေကအမင်းများပါတယ်နော်။ဘာရင်းနေတွေ့တုံလဲဆိုလို့ရှင်ကြည်ကြည်အောင်နော်။ဘိုင်းနဲ့တွဲသုံးလဲဆိုလို့ရှိရင်ねဒါကအတိတ်နဲ့ဒါကနှစ်ခန်းကြီးပေါ့เนาะ N5 level မှာပါတယ်နှစ်ခန်းကြီးရဲ့ပေါ့ရင်အတိတ်မှာကြံခဲ့တဲ့နှစ်ကမှတ်နှစ်ကဖြစ်သွားပါတယ်ပြီးခဲ့တဲ့နှစ်ပေါ့เนาะမှတ်နှစ်ကဖြစ်သွားတယ်ဒါကချော်လို့ထွက်တယ်ဒါကနန်းလို့ထွက်တယ်ချော်နန်းဆိုတာမှတ်နှစ်ကပေါ့เนาะဒါမှမဟုတ်ရင်ပြီးခဲ့တဲ့နှစ်ပေါ့เนาะဖြစ်သွားတယ်ဒါလေးကကျတော့မတင်ရသေးပါဘူးဒါလေးကမတင်ရသေးဘူးခလို့ထွက်တယ်ဒါလေးကဗာလဲဆိုရင်အတိတ်ဆိုတဲ့ခန်းကြီးပါခတ်ခိုဆိုတာကအဲ့နှစ်ခုပေါင်းတော့ခတ်ခိုဆိုတာအတိတ်ဆိုပြီးဖြစ်သွားပါတယ်ခတ်ခိုဆိုတာအတိတ်ဆိုပြီးဖြစ်သွားတယ်ဒါလေးကကြတော့မတင်ရသေးပါဘူးရှော့လို့ထွက်ပါတယ်ရှော့ဒါလေးကအတိတ်ဆိုတဲ့ခန်းကြီးချော့လို့ထွက်တယ်ရှော့ချော့ဆိုတာကဖြတ်တယ်ဆိုပြီးဖြစ်သွားပါတယ်ဖြတ်တယ်ပေါ့နော်ရှော့ချော့ဆိုတာဖြတ်တယ်ဆိုပြီးဖြစ်သွားပါတယ်ရှော့ချော့shock ခေါအတိတ်မှာမရှိတဲ့ဟာတွေဆိုရင်ဖြတ်တယ်ဆိုတဲ့အဓိပ္ပာယ်လေးအဲ့နှစ်ခုပေါင်းလိုက်တာပေါ့နော် shock ခေါဆိုရင်ဖြတ်တယ်ဆိုပြီးဖြစ်သွားပါတယ်အဲ့တော့ number 5ခန်းကြီးလေးကိုတင်ပေးပါမယ်နော်အဲ့ဒီခုနကတော့ဒီအတိတ်ဆိုတဲ့ခန်းကြီးကဘာနဲ့တွဲသုံးတာများလဲဆိုရင်ဒီပြီးခဲ့တဲ့နှစ်ဆိုတဲ့ဟာလေးကပို့ပြီးအမေးများပါတယ်အတိတ်ဆိုတဲ့ခန်းကြီးလေးနဲ့အတိတ်ဆိုတဲ့ခန်းကြီးနဲ့နှစ်ဆိုတဲ့ခန်းကြီးနဲ့ပေါင်းရင်အတိတ်မှာကျန်ခဲ့တဲ့နှစ်ခေါနန်းဆိုတဲ့ဟာလေးကပို့ပြီးအမေးများပါတယ်နော်ဒီကျော်နေဆိုတော့အမီးများပါတယ်နောက်တစ်ခုကကျတော့နောက်ခန်းကြီးတစ်လုံးကကျတော့ဗာလဲဆိုလို့ရှိရင်ねသူကတေဒီနဲ့ဆိုင်တဲ့ခန်းကြီးလေးပါတေဒီနဲ့ဆိုင်တဲ့ခန်းကြီးလေးမို့လို့ခေါင်းစဉ်ကတေဒီဆိုပြီးတော့တေဆုံးဒီဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်เนาะတေဆုံးဒီခေါင်းစဉ်ကတေဆုံးဒီဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်တေဆုံးနယ်လို့တေတာနဲ့ဆိုင်တာပေါ့เนาะတေဆုံးနယ်ပြီးတော့တေတဲ့လူလို့ပြီးရင်ရုတ်တရက်တေဆုံးတာတော့အဲ့တော့တေဆုံးနယ်နဲ့ဆိုင်တဲ့ခန်းကြီးလေးမို့လို့ခေါင်းစဉ်ကတေဆုံးနယ်ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်
သူ့ရဲ့ဆွဲနီးကဘယ်လိုမျိုးလဲဆိုလို့ရှိရင်တစ်ချက်ဆက်ဆက်နဲ့တူတူလိုက်ဆွဲပါမယ်နော်နှစ်ချက်သုံးချက်လေးချက်ငါ6ချက်ဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါချက်6ချက်ဆိုပြီးဆွဲပါတယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါချက်6ချက်ဆိုပြီးဆွဲပါတယ်ဒါလေးအမီနည်းနည်းလေးရှည်သွားလို့เนาะပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါချက်6ချက်ဆိုပြီးဆွဲပါတယ်သူ့ကိုမြင်တာနဲ့တေဆုံးသည်ဆိုတော့ခန်းကြီးလေးမှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကမြင်းလေးရဲ့အောက်ကိုရောက်နေတာပေါ့เนาะဒါကမြင်းလေးရဲ့အောက်ကိုဒီနှစ်ခုကရောက်နေတာအဲ့တော့မြင်းလေးကိုကြတော့မြေကြီးလေးလို့မြင်ကြည့်မယ်မြေကြီးအောက်ကိုရောက်သွားတာပေါ့เนาะတေဆုံးတဲ့ခန်းကြီးကဘလိုမျိုးလဲဘလိုမှတ်ကမလဲဆိုရင်ဒါကမြင်းလေးရဲ့အောက်ကိုရောက်နေရမလို့ဒီမြင်းလေးကိုကြတော့မြေကြီးလို့မှတ်မယ်မြေကြီးအောက်ကိုရောက်သွားတယ်ပေါ့နော်ဒါကိုကြတော့မြေပြင်လေးလို့မှတ်မယ်မြေပြင်အောက်ကိုရောက်သွားတယ်ပေါ့နော်မြေကြီးရဲ့အောက်ကိုရောက်သွားတယ်လို့မှတ်မယ်မြေကြီးအောက်ကိုရောက်သွားကြတယ်ပေါ့နော်ဒါကခတာခဏရဲ့တာလေးနဲ့တူရင်တက်ဆန်အများကြီးလို့မှတ်ထားပါမယ်ခဏခဏမှတ်ပေးပါရနော်ခတာခဏရဲ့တနဲ့တူတာတွေ့လို့ရှင်တက်ဆန်အများကြီးလို့မှတ်မယ်မြေကြီးရောက်ကိုအများကြီးရောက်သွားကြတယ်ပေါ့နော်မြေကြီးရောက်ကိုအများကြီးရောက်သွားကြတယ်မြေကြီးရောက်မှာပေါ့နော်မြေကြီးရောက်မှာအများကြီးပေါ့နော်အများကြီးရောက်သွားကြတယ်ဘာလဲဆိုရင်တည်တဲ့လူတွေပေါ့နော်တည်တဲ့လူတွေဆိုရင်မြေကြီးရောက်ကိုအများကြီးရောက်သွားကြတယ်အဲ့လိုမှတ်မှတ်လဲပဲမြေကြီးရောက်မှာအများကြီးပဲမြုပ်ထားတယ်ပေါ့နော်တည်တဲ့လူတွေကိုအများကြီးမြုပ်ထားတယ်လို့မှတ်မယ်မြေကြီးအောင်မှာအများကြီးပဲမြုပ်ထားတယ်တည်တဲ့လူတွေလို့မှတ်မယ်အဲ့တော့ဘလို့မြုပ်ထားလဲဆိုရင်ဒါကထိုင်ရဲ့အနေထားနဲ့မြုပ်ထားတယ်လို့မှတ်မယ်လေကလားတွေလားဘာလဲမသိဘူးအဲ့လိုကလားလားဘာလားမသိဘူးသူတို့တွေကထိုင်ရဲ့ပုံစံမျိုးမြုပ်တာလीဒါကလူလေးထိုင်တဲ့ပုံစံမျိုးလေးနဲ့တူတယ်ပေါ့နော်လူလေးထိုင်တဲ့ပုံစံမျိုးနဲ့တူတယ်တေဆုံးဒီခန်းကြီးကဘလို့မျိုးလဲဆိုရင်တေဆုံးဒီခန်းကြီးကဒါကမြေကြီးလေးလို့မြင်ကြည့်မယ်နော်မြေကြီးအောင်မှာဒါကတက်ဆန်နဲ့တူလို့ခဏခဏရဲ့တနဲ့တူတာတွေ့ရင်တက်ဆန်အများကြီးလို့မှတ်မယ်မြေကြီးအောင်မှာအများကြီးမြုပ်ထားတယ်ပေါ့နော်ဘလို့ဘာလေးလဲဆိုလို့ရှင်ဒါကထိုင်ရဲ့အနေထားနဲ့လူတွေကိုအများကြီးမြုပ်ထားတယ်လို့မှတ်မယ်ထိုင်ရဲ့အနေထားနဲ့တည်တဲ့လူတွေအများကြီးမြုပ်ထားတယ်လို့မှတ်မယ်ဒါကတည်ဆုံးသည်ဆိုတဲ့ခန်းကြီးပေါ့နော်ဒါကထိုင်ရဲ့အနေထားနဲ့အများကြီးမြုပ်ထားတယ်လို့မှတ်မယ်မြေကြီးအောင်မှာလူတွေအများကြီးကိုမြုပ်ထားတယ်ထိုင်ရဲ့အနေထားနဲ့ဘလို့လူတွေလဲဆိုရင်တည်ဆုံးသွားတဲ့လူတွေအများကြီးကိုမြုပ်ထားတယ်လို့မှတ်မယ်သူကသူများနဲ့ပေါင်းလို့ရှိရင်ဘလို့အတန်ထွက်လဲဆိုတော့ညေကြီးအောင်မှာပေါ့နော်လူတွေအများကြီးမြုပ်ထားတယ်ထိုင်ရဲ့အနေအထားနဲ့ပေါ့နော်တေဆုံးသွားတဲ့လူတွေကိုထိုင်ရဲ့အနေအထားနဲ့အများကြီးမြုပ်ထားတယ်လို့မှတ်ပါမယ်ဒါလေးကိုတွေ့ရင်တေဆုံးသည်ခန်းကြီးလို့မှတ်ထားပါမယ်သူများနဲ့ပေါင်းလို့ရှိရင်သူကရှီနုလို့ထွက်ပါတယ်ရှီနုရှီနုတကယ်တော့ရှီနီမတ်ပေါ့နော်ဒါက dictionary found နဲ့ရေးထားတာပါသူများနဲ့ပေါင်းရင်သူကရှီနုလို့ဒီခန်းကြီးလေးကရှီနုလို့ထွက်ပါတယ်တကယ်တော့ဒါက dictionary found နဲ့ရေးထားပါတော့ shinimas သေဆုံးသည်ဆိုတဲ့ခန်းကြီးလေးပါသူများနဲ့ပေါင်းလို့ရှိရင် shi လို့ထပ်ပါတယ် chi ပေါ့နော်မြေကြီးအောင်မှာသေဆုံးသွားတဲ့လူတွေအများကြီးရှိတယ်လို့မှတ်ထားလိုက်ရရနော်သူများနဲ့ပေါင်းရင်သူက shi လို့ထပ်ပါတယ်သူများနဲ့ပေါင်းရင် shi လို့ထွက်တယ်လို့မှတ်ပါမယ်အဲ့တော့ဒီဘာတွေနဲ့သွားပေါင်းလဲဆိုလို့ရှိရင်ကြည့်ကြည့်အောင်နော်သေဆုံးတယ်ဆိုတဲ့ခန်းကြီးနောက်မှာနုလေးသာထွက်မယ်ဆိုရင် shinu ဆိုတာကသေဆုံးသည်ဆိုတဲ့အဓိပ္ပာယ်ပါတေဆုံးတာနဲ့လူခန်းကြီးနဲ့ပေါင်းတော့တေဆုံးသွားတဲ့လူတွေဆိုပြီးဖြစ်သွားပါတယ်တေဆုံးသွားတဲ့လူတွေတေဆုံးသူတို့ပြီးရင်အလောင်းဆိုပြီးဖြစ်သွားတယ်ဒါကရှိလို့ထွက်တယ်ဒါကရှပေါ့နော်ရှိရှဆိုတာတေဆုံးသူတွေကိုပြောတာပါဒါကကြတော့ရုတ်တရက်ဆိုတဲ့ခန်းကြီးပါရုတ်တရက် N5 level မှာပါတယ်ပေါ့နော်ဒါကတေဆုံးတာရုတ်တရက်တေဆုံးတာကိုကြတော့ Q ရှိလို့ထွက်ပါတယ်ဒါက Q လို့ထွက်တယ်ဒါကရှိ Q ရှိဆိုရင်ရုတ်တရက်တေဆုံးတယ်ဆိုပြီးဖြစ်သွားပါတယ်ဒီခန်းကြီးလေးကကြတော့ဒီနာမကျန်းဖြစ်တာနေမကောင်းနေဆိုရဲခန်းကြီးပါဒါကတေဆုံးတာနေမကောင်းဖြစ်ပြီးတော့တေဆုံးတာယောဂတခုခုဖြစ်လို့တေဆုံးတာကိုကြတော့ဗျောရှိလို့ထွက်ပါတယ်ဗျောရှိလို့ထွက်တယ်ဗျောရှိဆိုတာကြတော့ယောဂတခုခုဖြစ်လို့တေဆုံးတာပေါ့နော်ရုတ်တရက်တေဆုံးတာကိုကြတော့ Q ရှိလို့ထွက်ပါတယ်နော်အဲ့တော့ဒီဗီဒီယိုဖိုင်လေးမှာသင်ပေးခဲ့တဲ့ခန်းကြီးလေး၅လုံးကိုပြန်ပြီးတော့နှွေးပေးပါမယ်နော်ပထမတစ်ခုကဘာလဲဆိုလို့ရှိရင်ねပထမတစ်ခုကစွဲတီဆိုတဲ့ခန်းကြီးပါဆွဲတီဆိုတဲ့ခန်းကြီးက၄ခိုင်းပုံစံလေးကို၄ခိုင်းလေးကိုပေါ့နော်တယောက်တည်းခွန်နဲ့အားနဲ့ဆွဲတယ်လို့မှတ်ပါမယ်။နံပါတ်1ခန်းကြီးကကြတော့ဖွင့်တာပေါ့နော်။ဖွင့်တာမှာဂိတ်တကားလေးကိုဂိတ်တကားမှာပိတ်ထားတဲ့ဒီဂလန်လေးနှစ်ချောင်းကိုလက်နှစ်ဖက်နဲ့ကင်ပြီးဖွင့်တယ်လို့မှတ်ပါမယ်။
နံပါတ်3ခန်းကြီးကကြတော့ပိတ်တာပေါ့နော်ဂိတ်တကားတွေကိုတကားတွေဆိုင်တကားလေးကိုပေါ့နော်ပိတ်လိုက်တယ်ဘာဖြစ်လို့လဲဆိုရင်ဆိုင်ရှင်ဦးလေးရအိုသွားလို့လို့မှတ်မယ်နော်နံပါတ်4ခန်းကြီးကကြတော့အတိတ်ဆိုတဲ့ခန်းကြီးပါမြေကြီးအောက်ကိုမူးလိုက်တော့ပေါ့နော်လွတ်ပြလိုက်တော့ဘာတွေကိုလဲဆိုရင်အတိတ်ကအကြောင်းအရာတွေကိုလို့မှတ်ပါမယ်နံပါတ်5ခန်းကြီးကဘာလဲဆိုလို့ရှိရင်နံပါတ်5ခန်းကြီးကတေဆုံးသည်ဆိုတဲ့ခန်းကြီးပါတေဆုံးသည်ဆိုရင်မြေကြီးအောက်မှာအများကြီးပဲရှိတယ်ပေါ့နော်အများကြီးပဲညှုံနှံထားတယ်ဒီထိုင်ရက်အနေအထားနဲ့ဘာတွေလဲဆိုရင်တေဆုံးသွားတဲ့လူတွေကိုလို့မှတ်ပါမယ်ဒါကတေဆုံးသည်ဆိုတဲ့ခန်းကြီးပါဒီဗီဒီယိုဖိုင်လေးကတော့အကြောင်းသားအကြောင်းသူများကိုအခန်း20ခန်းကြီးတင်ပေးခဲ့တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်အကြောင်းသားအကြောင်းသူများအားလုံးစာလေ့လာရတာအဆင်ပြေကြပါစေနော်